ကျွန်တော်ဒီနေ့ပြပြသွားမှာတော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနီရောင်ဖြစ်နေပါတယ်အဲ့ဒီအနီရောင်အစင်းရောင်ဖြစ်အောင်ဘယ်လိုပြင်သွားရမလဲဘယ်လို setup လုပ်သွားရမလဲဆိုမှဒီနေ့ဒီ video အားလုံး step by step လုပ်ပြီးကျွန်တော်ပြရှင်းပြပေးမယ်ဖြစ်ပါတယ်အဲ့အတွက်ဒီ page owner ပြောတဲ့အတိုင်းပဲသူရဲ့ page quality ကိုကျွန်တော်တစ်ချက်ရေးတော့ပြမယ်Okay ဒီမှာတစ်ချက်ကြည့်မယ်ဆိုရင်တော့ page is at risk ဆိုမှ page quality အနီရောင်ဖြစ်နေပါတယ်ဒီ page owner ပြောတော့သူရဲ့ page မှာတင်ထားတဲ့ content တွေကိုသူကိုယ်တိုင်အခြားသော group မှာခဏ sharing လုပ်မိတဲ့အတွက်ကြောင့် page quality အနီရောင်ဖြစ်သွားခဲ့တယ်ပြောတယ်အဲ့လိုမျိုးကျွန်တော် page admin page owner page moderator ဘာတစ်ခုနဲ့မှကျွန်တော် sharing လုပ်လို့မရပါဘူးတကယ်လို့ sharing လုပ်မဆိုရင်တော့ကျွန်တော် page quality အနည်းနဲ့အမြန်အနီရောင်ဖြစ်သွားမယ်တချို့ဆိုရင်ဒီမှာ has been and public ဖြစ်သွားဥစ္စာရှိရတယ်ကျွန်တော် sharing နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ်ခုကျတော့ဒီ page မှာသူကိုယ်ပိုင်တက်ပုံမဟုတ်ဘဲနဲ့အခြား page မှာတင်ထားတက်ပုံအခြား internet မှာတင်ထားတက်ပုံ download ဆွဲပြီး edit မလုပ်ဘဲနဲ့သူရဲ့ page မှာတင်တဲ့အတွက်ကြောင့် community standard violation ဆိုမှ page quality အနီရောင်ဖြစ်သွားခဲ့တယ်တကယ်လို့ကျွန်တော် page မှာကိုယ်ပိုင်တက်ပုံမဟုတ်ဘဲနဲ့အခြား page မှာတင်ထားတက်ပုံအခြား internet မှာတင်ထားတက်ပုံကိုတင်ချင်တယ်ဆိုလို့ရှိရင်တော့အဲ့တက်ပုံကို download ဆွဲလိုက်ပြီးအရောင်လေးနည်းနည်းပြောင်းပြီးဘေးပေါင်လေးကိုပြီးမှအဲ့ဓာတ်ပုံပေါ်မှာကျွန်တော်တို့ page name ဖြစ်ဖြစ် page logo ဖြစ်ဖြစ်ဒါမှမဟုတ်ဇင်းလုံးတစ်ခုခုကိုထင်းထင်းရှားရှားရေးထည့်သွားပြီးတင်မယ်ဆိုရင်တော့ 100% copy looking ပါတယ်စာသားနဲ့ပတ်သက်ပြီးမှထိုနည်း၎င်းပါပဲအခြား page မှာတင်ထားစာသားကိုကျွန်တော်အလွယ်တကူ copy ကူးပြီးကျွန်တော် page မှာတင်မယ်ဆိုရင်စာသားနဲ့ပတ်သက်ပြီး reuse content ဖြစ်တဲ့အတွက်ကျွန်တော်တင်ဟာပေါ်များလို့ရှိရင် page quality အနည်းငယ်ဖြစ်တယ်အဲ့ဥစ္စာနဲ့ပတ်သက်လုံးဝတင်လို့မရဘူးစာသားနဲ့ပတ်သက်ပြီးမှကိုယ်တိုင်ရေးပြီးတင်သွားတဲ့ဥစ္စာအကောင်းဆုံးဖြစ်ပါတယ်တချို့ကျရှိရဲ့page admin page owner တွေက page နှစ်ခုသုံးခုကင်တဲ့ဥစ္စာရှိရဲ page 1မှာတင်ပြီးတော့တဲ့ content တွေ page 2မှာတော့ပြီးတင်လို့ရှိရင် reuse content ဖြစ်တယ်တကယ်လို့ page 1မှာတင်ပြီးတော့တဲ့ content page 2မှာတင်ချင်တယ်ဆိုရင်အခုနကျွန်တော်ပြောတဲ့အတိုင်းပြန်မှ edit လုပ်ပြီးတင်သွားမယ်ဆိုရင် 100% copy looking ပါတယ်ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလည်သဘောပေါက်တော့ခဲ့ပြီဆိုရင်တော့ကျွန်တော်ဒီ page quality အနည်းငယ်ဖြစ်တဲ့ဥစ္စာကို request review တင်ဖို့ဒီနေ့ကျွန်တော်ပြပြပေးမှာဖြစ်ပါတယ်ကျွန်တော် page quality အကြောင်းကြီးအမျိုးမျိုးကြောင့် page quality အနည်းငယ်ဖြစ်တော့ခဲ့ပြီဆိုလို့ရှိရင်တော့ကျွန်တော် page မှာတင်တဲ့ content တွေလူအများစီကိုမရောက်ဘဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကြောင့် reach engagement ကျတော့ဖြစ်ပါတယ်ကျွန်တော် page quality အနည်းငယ်ဖြစ်တာနဲ့ချက်ချင်းပြပြင်လာလို့ရှိရင်တော့ကျွန်တော် reach engagement ပြန်မတက်လာပါတယ်တချို့ကျော်ရှိရဲ့ page quality အနည်းငယ်ဖြစ်တဲ့ချိန်မှာမတိနားမလဲပဲနဲ့ဆက်လက်ပြီးအမှားလုပ်တဲ့ဆက်လက်ပြီး content တွေနဲ့ကမှသူတို့ page တွေနားမှာ has been and purpose has been removed ဆိုမှ post တင်တဲ့အပိုင်းနဲ့ပိတ်မှာ message တင်တဲ့အပိုင်းမှာပိတ်မှာနည်းနည်းကြာလို့ရှိရင် page မှာ delete ဖြစ်တော့ခဲ့တဲ့အတွက်ကြောင့်အတူတူဆိုင်ဖို့လိုပါတယ်ဒီ page owner ကိုလည်းကျွန်တော်အားလုံးအသေးစိတ်ပြပြတဲ့အချိန်မှာဒီ page owner လည်းအားလုံးနားလည်သဘောပေါက်တဲ့အတွက်ကြောင့်ဒီ page ကအားလုံး setting setup အားလုံးလုပ်ပြီးတော့ခဲ့ပြီးလို့ရှိရင်သူ့ရဲ့ content နဲ့ပတ်သက်ပြီးမှလည်းအားလုံး edit လုပ်ပြီးတော့ခဲ့တဲ့အတွက်ကြောင့်ဒီ page ကိုကျွန်တော်တို့ request review တင်ဖို့အစင်သစ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော် request review တင်ဖို့ဒီနေ့ကျွန်တော်ပြပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော် request review တင်ဖို့အတွက်ကျွန်တော်မှာ link ရှိရဲ့အဲ့ link ကိုကျွန်တော်တစ်ချက် copy ကူးပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ tab အသစ်ဖွင့်မှာ page လုပ်ပြီးသွားမယ် Okay ကျွန်တော်ဒီပုံစံလေးပေါ်လာခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီအပေါ်မှာဆိုလို့ရှိရင်ကျွန်တော်ဒီ page ရဲ့ URL link ကိုကျွန်တော်တစ်ချက်ချရပါမယ်ကျွန်တော်ဒီ page quality အနည်းငယ်ဖြစ်တဲ့အတွက်ကျွန်တော်ဒီ page ရဲ့ URL link ကိုကျွန်တော်တစ်ချက် copy ကူးမယ်ပြီးလို့ရှိရင်ဒီနေရာလာပြီးဒီမှာ page လုပ်ပြီးထည့်တော့ရပါမယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာဖြစ်ပျက်တဲ့ issue နဲ့ပတ်သက်ပြီးကျွန်တော်ရေးပြီးထည့်တော့ရမယ်အဲ့ဒီအတွက်ကျွန်တော်ရေးထားပြီးသားရှိတဲ့အတွက်ကျွန်တော်ရေးထားပြီးသားဥစ္စာပဲကျွန်တော်တစ်ချက်ရေးတော့ပြပါမယ်Okay ကျွန်တော်ဒီမှာရေးထားပြီးတဲ့အစင်သစ်ရှိတဲ့အတွက်ကျွန်တော်ဒီလိုဆက်လေးကျွန်တော်တစ်ချက် copy ကူးပြီးထည့်တော့ရပါမယ်ကျွန်တော်ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်ဒီ page ရဲ့ URL link ကို edit လုပ်ပြီးတော့မယ်အတွက်ကျွန်တော်သူရဲ့ page URL link ကိုကျွန်တော်တစ်ချက်ပြန်မှ copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာတစ်ချက်ပြန်လာပြီးမှပြန်ဒီဥစ္စာလေးတစ်ချက် edit လုပ်ပြီးတော့ရပါမယ်ကျွန်တော်ဒီလိုမျိုး request review တင်တဲ့အခါမှာဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဒီ Facebook account ကဒီ ID တင်ပြီးတော့ approve ဖြစ်ပြီးသားဖြစ်ရပါမယ်အဲ့ဒါမှလည်းကျွန်တော်တို့ဒီ affiliate တင်တာကိုစတိရမှုရှိရဲအဲ့ဒါမှပြန်မှ page quality အစင်းဖြစ်ပြီးလာမှာပေါ့နော်ဒီ step တွေကိုတေချာလေးလိုက်နာသွားပြီးတော့တချို့ကျရှိရဲ video skip လုပ်ပြီးသွားတဲ့အတွက်ကျွန်တော်တို့မှာနားမလည်ဘဲနဲ့တို့ page quality ပို့ပြီးစိုးတော့ခဲ့ရှိတဲ့အတွက်ကျွန်တော် video အဆုံးထိကြည့်ပေးပါလို့ကျွန်တော်ပြောချင်တယ် okay ကျွန်တော်ဒီပုံစံအတိုင်းအားလုံးရေးထည့်ပြီးစလုံးအသေးအကြီးပိုင်းအားလုံးတေချာခွဲခြားထည့်ပြီးဆိုလို့ရှိရင်ကျွန်တော်ဒီမှာpage quality အနည်းဖြစ်တဲ့ဥစ္စာ screenshot ဆွဲထည့်ရပါမယ်အဲ့တော့ကျွန်တော်သူရဲ့ page quality ကိုကျွန်တော်တစ်ချက်ပြန်သွားလိုက်ပါမယ် Okay ကျွန်တော် screenshot ဆွဲလို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီအခုနနေရာတစ်ချက်ပြန်လာပြီးမှကျွန်တော်ဒီနေရာမှာဆိုလို့ရှိရင်ပြန် page လုပ်ပြီးမှသွားလိုက်ပါမယ် Okay ကျွန်တော်ဒီလိုအားလုံးလုပ်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီကနေ့ send ဆိုတာပို့လို့ရှိရင် Facebook team review တွေရတော့ခဲ့ပြီကျွန်တော်ဒီနေရာတစ်ခုကျွန်တော်ပြောချင်တာကျွန်တော် request review မှာတင်ခင်ကျွန်တော် page ဘာကြောင့် page quality အနည်းဖြစ်တယ်ဆိုတော့ဥစားပြတယ်အဲ့ဒါတိကျနားလဲတဲ့ပေါ်ပေါ်မှာအဲ့ဒါမှတည်း request review တွားပြီးတင်လို့ရတယ်တကယ်လို့ကျွန်တော် page မှာအမှားတစ်ခုကြံသေးတယ်ကျွန်တော်ဒီ copy content နဲ့ပတ်သက်ပြီးကြံသေးတယ် and original content နဲ့ပတ်သက်ပြီးကြံတယ်အမှားနဲ့ပတ်သက်ပြီးကြံတယ်ဆိုရင် request review ဘယ်လောက်ပဲတင်နေကျွန်တော် page quality မစိမ့်မရရန်ကြံခဲ့မယ်ဆက်လက်ပြီးစိုးတော့နိုင်တယ်ကျွန်တော် page ကိုတိကျလေး check out လုပ်ပြီး setting set ချင်ပြီးအဲ့ဒါမှလည်းကျွန်တော်တို့ request review တော့ပြီးတင်ရပါပဲကျွန်တော် case မှာလုံးဝ successfully ဖြစ်တော့ခဲ့ပြီ okay ကျွန်တော် this step ပြီးတော့ခဲ့ပြီဆိုရင်နောက်တစ် step တစ်ခုကကျွန်တော် request review တော့ပြီးတင်ရပါမယ်
ကျွန်တော်ဒီ link ကြတော့ကျွန်တော်ဒီ page quality အနီးဖြစ်တော့ခဲ့အကြောင်းကြီးအမျိုးမျိုးအနီးဖြစ်တော့ခဲ့ပြီးတော့ဒီ link ကြတော့မဖြစ်မနေကျွန်တော်တော့မဲ့ request ပြုတော့ပြီးတင်ရပါတယ်အဲ့တော့ကျွန်တော် tab အသစ်ဖွင့်လိုက်ပါမယ်โอเคပြီးလို့ရှိရင်ကျွန်တော်ဒီနေရာရောက်လာခဲ့ပြီဆိုတော့ကျွန်တော်နည်းနည်းအောက်ဆင်းတော့မယ်နည်းနည်းအောက်ဆင်းတော့ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီမှာဆိုရင် Facebook page affiliate form ရှိရဒါလေးကျွန်တော်တစ်ချက်နေပြီးတော့ရပါမယ်ဒီစာတွေအားလုံးအသေးစိတ်လုပ်ပြီးဖတ်တော့ပါအထူးတစ်ဖြစ်ကျွန်တော်ဒီမှာ delete all your post ဆိုပြီးရှိရဖြစ်နိုင်မယ်ဆိုလို့ရှိရင်တော့ကျွန်တော် page content မှာအားလုံး post တွေ delete လုပ်ပြီးမှဒါလည်းကျွန်တော် post အသစ်တွေ genuine content 5ပို့6ပို့တင်ပြီးတစ်ပတ်နှစ်ပတ်ဖြစ်ဆို request ပြုတော့ပြီးတင်လိုက်ရတယ်တကယ်လို့ကျွန်တော် page content တွေဖြတ်ဖို့နေမျိုးတဲ့ဆိုရင်ဒီ original content လောက်ထားပြီးမှ and original content အမှန်နဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးမှ request ပြုတော့ပြီးတင်လို့ရတာပေါ့နော်အဲ့တော့ကျွန်တော်ဒီမှာ Facebook page affiliate form ဆိုရှိရဒါလေးကျွန်တော်တစ်ချက်နှိပ်ပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီအပေါ်ဆုံးတစ်ချက်နှိပ်ပြီးမှကျွန်တော်ဒီ page နဲ့ပတ်သက်ပြီးတော့ page ကိုတစ်ချက်ရွေးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာစာသားနဲ့ပတ်သက်တစ်ခုကျွန်တော်ထည့်တော့ရမယ်အဲ့ဒီစာသားကျတော့ကျွန်တော်ဒီစာသားလေးကျွန်တော်တစ်ချက်ယူပြီးထည့်တော့ရမယ်အဲ့တော့ကျွန်တော်ဒီမှာဆို link လေးကျွန်တော်တစ်ချက် edit လုပ်ပြီးထည့်တော့ရမယ်အဲ့တော့ကျွန်တော်ဒီ link ကိုပဲ copy ကူးလိုက်ပါမယ် page home ပြန်တော့မယ်ပြီးရင်ဒီ link ကိုတစ်ချက် copy ဒါကြောင့်လုံးဝအသေးစိတ်လုပ်ပြီးကျွန်တော်ရှင်းပြရဖြစ်ပါနော်ဒီတချို့ဆိုမှဗီဒီယိုနဲ့ဆင်းဖြစ်တော့တိခိုင်ပေးကြပါဘာလို့ဆိုကျွန်တော်ဒီ service လုပ်တဲ့အတွက်ကျွန်တော်အားလုံးကျွန်တော် live group အနေနဲ့ပဲရချင်တဲ့အတွက်ကျွန်တော်ဗီဒီယိုလေးလုပ်ပြီးမှတင်ပြီးတော့ရဖြစ်ပါတယ်ခင်ဗျာโอเคကျွန်တော်အားလုံးလုပ်ပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီနေရာမှာတစ်ချက်လာပြီးမှ page လုပ်ထည့်ပြီးမှကျွန်တော်ဒီကနေ sentence လို့ဆိုပို့လို့ရှိရင် Facebook team reputed 100% ရောက်တော့ခဲ့ပြီโอเคကျွန်တော် this step ပြီးတော့ခဲ့ပြီဆိုโอเคရပါပြီဒါပေမဲ့အခု covid ကလည်းအချိန်ကြာမို့ကျွန်တော်တို့ဒီ3နေရာလောက်နဲ့ affiliate တော့ပြီးတင်တာပို့ပြီးအဆင်ပြေတဲ့အတွက်ကျွန်တော်နောက်ထပ်တစ်နေရာကျွန်တော် link ခု copy ကူးပြီးမှကျွန်တော်တစ်ချက် request ပြုတော့ပြီးတင်လိုက်ပါမယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်โอเคကျွန်တော်ဒီနေရာရောက်လာမယ်ဒီနေရာရောက်လာခဲ့ပြီဆိုကျွန်တော်ဒီနေရာမှာဆိုရင်ကျွန်တော် page မှာဖြစ်တဲ့ဥစ္စာကျွန်တော်တစ်ချက်ရေးပြီးထည့်သွားမယ်အတွက်ကျွန်တော်ဒီ page quality ကျွန်တော်တစ်ချက်ပြန်လာမယ်ပြီးလို့ရှိရင်ကျွန်တော်ဒီအပေါ်ဆုံးဆိုတာတစ်ချက် copy ကူးလိုက်ပါမယ်ပြီးရင်အခုနဲ့နေရာတစ်ချက်ပြန်သွားပြီးမှဒီနေရာမှာ page လုပ်ပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာဆိုရင်ဖြစ်တဲ့ issue နဲ့ပတ်သက်ပြီးရေးပြီးထည့်သွားမယ်အတွက်ကျွန်တော်ဒီအခုနစာသားကျွန်တော်တစ်ချက် copy ကူးပြီးထည့်သွားမယ်ကျွန်တော်ဒီမှာဆိုရင်ဒီစာသားအားလုံးတေချာရေးပြီးထည့်သွားမယ်ပြီးလို့ရှိရင်ဒီအောက်ဆုံးအစားကျွန်တော်ဒီ affiliate တင်မဲ့ admin နာမည်ရေးပြီးထည့်သွားမယ်အဲ့ဒီ admin ကျတော့ကျွန်တော်ဒီ ID တင်ပြီးတဲ့ admin ဖြစ်မှတ်တယ်ရတဲ့အတွက်ကြောင့်ပေါ့နော်ဒီနောက်ပိုင်းကျတော့ဒီ Facebook page share policy Facebook policy နည်းနည်းအပြောင်းလဲဖြစ်လာတဲ့တင်ကျက်လာတဲ့အတွက်ကြောင့်ကျွန်တော်ဒီ ID အောင်ပြီးတော့ဥစ္စာနဲ့ကျွန်တော် request ပြီးတော့ပြီးတင်လို့ရတယ် okay အဲ့အတွက်ကျွန်တော် send ဆိုတာပို့လို့ရှိရင်ဒီမှာ successfully ဆိုဖြစ်တော့ခဲ့ okay ကျွန်တော်ဒီ step အားလုံးလုပ်ပြီးတော့ခဲ့ပြီဆိုသူတို့တွေကျွန်တော်ဒီ24နဲ့အတွင်းဒါမှမဟုတ်82နဲ့အတွင်းတစ်ပတ်အတွင်းမှာသူတို့ပြန် respond လာမယ်အဲ့ဒီ respond လာတဲ့ချိန်မှာကျွန်တော်ပြင်မတစ်စင်းသူတို့မေးလာတဲ့ဥစ္စာလေးကျွန်တော်နည်းနည်းပါဖြည့်ပြီးတော့ရမယ်ပြီးလို့ရှိရင်ကျွန်တော်ဒီ page URL link လေးကျွန်တော်ပို့ပြီးတော့ရပါမယ်သူတို့ဖက်ကကျွန်တော် page ကို review လုပ်တဲ့ချိန်မှာတကယ်လို့ကျွန်တော် page မှာအမှန်နဲ့ပတ်သက်ပြီးတင်ထားသေးတဲ့ copy ဓာတ်ပုံတွေ copy content တွေ copy video တွေတင်ထားတယ်ဆိုလို့ရှိရင်တော့ကျွန်တော် page ကပြန်ပြီးမှမစိမ့်ပါဘူးအဲ့တော့ကျွန်တော် page ကိုလုံးဝ genuine content လေးတွေပဲတင်ပြီးတော့ပါနော်ကျွန်တော်ရှိမှာ service လာအဲ့လို့ရှိရင်တော့ကျွန်တော်အားလုံး page နဲ့ပတ်သက်ပြီးရှောင်းရန်စာနဲ့ပတ်သက်ပြီးအားလုံးကျွန်တော်ပြပြပေးတယ်ဒီ page ကဘာကြောင့်ဒီလိုဖြစ်ရတာဘယ်လိုပြပြင်သွားရမလဲဘယ်လိုလုပ်သွားရမလဲဘယ်လို content မျိုးတင်သွားမလဲတကယ်လို့ထားလိုက်ပါတော့0 0 page တွေဒိုင်းတွေတင်တဲ့ဓာတ်ပုံတွေသူတို့ copy ကူးပြီးတင်ရတဲ့ဒိုင်းတွေ group မှာတင်ပေးတဲ့ဓာတ်ပုံတွေ copy ကူးပြီးတင်ရတဲ့အဲ့ဓာတ်ပုံတွေ download ဆွဲပြီးအခုနကကျွန်တော်ပြောတဲ့အတိုင်းပဲအယောင်လေးနည်းနည်းပြောင်းပြီးဘေးပေါင်လေးကုတ်ပြီးမှအဲ့ဒီဓာတ်ပုံပေါ်မှာကျွန်တော်ဒီ page name page logo တခုကိုရေးထည့်တော့ပြီးတင်မယ်ဆိုရင်တော့ 100% copy အ looking ပဲ airport အတိုင်းတင်လို့ရတယ်ပြီးလို့ရှိရင်တချို့ page owner page admin နဲ့ page 50ခုကိုင်တဲ့ဥစ္စာရှိရယ် page 1မှာတင်ပြီးတော့ဓာတ်ပုံလေး page 2မှာတင်နေတာဆိုရင်အခုနပြောတဲ့ edit note တစ်ချိန်လုပ်ပြီးပြန်ပြီးတင်တော့ရမယ်အိမ်တော့ကျွန်တော် page 50ကိုတစ်ခါတည်း match လုပ်ပြီးတင်တော့ရတယ်အိမ်တော့ match လုပ်ပြီးတင်တယ်လို့အခုချိန်အားလုံး page quality အနည်းဖြစ်တဲ့အတွက်ကျွန်တော်အဲ့လိုမျိုးတက်တက်စီခွဲပြီးမှတင်တော့ရပါဘူးเนาะ okay အားလုံးနားလေသဘောပေါက်မလို့ကျွန်တော်မျှော်လင့်ပါတယ်ဒီနေ့ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမင်းတို့ page မှာအဲ့ဒါတခုကြုံတွေ့လာခဲ့ဆိုရင်အပေါ်ကျွန်တော်ရဲ့ Viber ဖုန်းနံပါတ်တစ်စင်ကျွန်တော် contact လုပ်ပြီးမြင်မြင်ဝင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်